ဟုတ်ဒီတော့အရှင်အဲဆရာတော်ကတော့ရေလံကြောင်းမြို့နယ်မြောက်ဖက်ကဘင်းဝကြီးယွာဘင်းဝအုပ်စုဘင်းဝကြီးယွာအံဘွယ်တီတော်လုတ်ဖျားသုံးစုကအောင်းလန်းသူဆရာတော်ဥပညာစာရဖြစ်ပါတယ်အဒီရဲ့ဒီဒေသကိုဆရာတော်အနေနဲ့ဟိတဒရာဆရာတော်ဥဝိမလာဘိဝန္တာဆံဃဘောရဆရာတော်ရဲ့အကူအညီတောင်းခံမှုနဲ့အတူပေါ့ဒီကြီးယွာမှာရှိကြတဲ့တိုင်သာလူမျိုးစု ကျမ်းမာရေးကိုဆောင်းလျှောက်ဖို့အတွက်ဆိုပြီးအခမဲ့စေကူတာရေးအောင်လန်သူအခမဲ့စေကူတာရေးအဖွဲ့နဲ့ဆရာတော်ရောက်ရှိလာခဲ့ပါတယ်။ဒီရောက်လာလိုက်တဲ့အခါမှာတန်သာတွေဒေသမှာလာရောက်ပြီးတော့အလေပတ်လာကြတဲ့သူတွေအတွက်ဘုရားဖူးစရာဗုဒ္ဓဘာသာနွယ်ဝင်သူတို့စီတွေအတွက်ဘုရားတဆူမှမရှိခဲ့ကြဘူး။အဒီဒေသမှာဆရာတော်အနေနဲ့ရောက်လာလိုက်တော့ဟိတဒရာဆရာတော်ကတရားမရှိတဲ့အရက်ကိုတရားရှိအောင်
ပဲကြောင်းကြီးမှာတန်ဃာတွေမွေးထားပါတယ်ဆရာတော်အနေနဲ့အဲဒီတော့ရေနာသုံးပါးနဲ့ညီမြအောင်ဆိုပြီးဘုရားမရှိတဲ့ရက်ကိုဆရာတော်ကဘုရားရှိအောင်ဆိုပြီးတော့ဘုရားတည်ပေးလိုက်တာပါအဒီဘုရားကြီးကိုလည်းခုနှစ်သားသမီးအများကောင်းမှုနဲ့ပေါင်းစုပြီးတော့လူတရကြံတိုင်းအောင်စီတည်တဲ့ခုနှစ်သားသမီးဆရာဆုတောင်းကြလိုချင်ကြတယ်လူချင်းကြတဲ့အတိုင်းသူတို့အားလုံးတောင်းတဲ့ဆုတွေပြည့်ကြရအောင်ဆုတောင်းလေးတွေပြည့်အောင်လူတရကြံတိုင်းအောင်ဆိုပြီးတော့ဒီစီဒီကိုတည်ခဲ့တာပါဆရာတော်ရောက်ခဲ့စဉ်ကတော့အင်မတန်မှဒီပုံမှာဖရားတဆုဖြစ်လာမယ်လို့ကုကုကူတယ်ဟိုစိတ်ကြာကူးခဲ့လာဖြစ်မြောက်မယ်လို့မထင်ခဲ့ဘူးပေါ့နော်အင်မတန်ခရင်ပါတယ်ဗုဒ္ဓဘာသာမရှိတဲ့အရာမှာဗုဒ္ဓဘာသာအတွက်ဖရားတဆုပထမဦးဆုံးပံပဲဒေသမှာစတဲ့လေဖရားလည်းဖြစ်ပါတယ်ခဲစိတ်ခရံနဲ့ကျောင်းခရီးတွေနဲ့ယဝိယနီးကအားလုံးလှူအပ်ပြီးတော့ဒီဖျားကြီးကိုတည်ခဲ့ကြတာပါယခုတော့အားလုံးမြင်ကြတဲ့အတိုင်းပါပဲအဲတစ်ခုပြီးတစ်ခုပေါ့နော်အဲစုံလင်အောင်တော့တကွင်းတိုင်းငကယုံဖျားအာယုံကတစောင်းဇီးဒီအထစ်တင်ပွဲကြီးမတိုင်ခင်မှာဒီရင်မြေတော်ကြီးကိုလို့ဆရာတော်တို့အနေနဲ့ခရစ်သားသမီးတွေလာတဲ့အခါမှာရင်မြေတော်ကြီးခင်းနိုင်အောင်လဲစူးစမ်းလျက်ရှိပါတယ်အထစ်တင်ပွဲမတိုင်ခင်မှာလဲပြီးစီအောင်မြင်အောင်လဲဆရာတော်စူးစမ်းတော့မှာပါအားလုံးရောက်လာကြတဲ့အလူရှင်များအနေနဲ့ဖျားခွေးလာကြတဲ့သူတွေမှာလဲတော်မတက်တဲ့အခါမှာလေကအထစ်300နီးပါးတက်ခရလို့မိုးပြီမဲ့ဖះရင်မြေတို့ရောက်သွားတဲ့အခါမှာလို့အင်မတန်စိတ်ကြည်နူးစရာရှုခင်းများနဲ့လေကောင်းလေသက်နေရမှာပါလို့နော်ဒါကြောင့်လာပြီးတော့လေဖះဖူးကြပါဦးလို့တိုက်တွန်းလိုက်ပါတယ်